January nasa ngai ga bilu de bidulu do siwi ma piungle mesana ne ga bidulu do kudle tauda aungkeng ga myama nainga ha a shit daw wa sha dita twe ma le du nyin nyam mu a myin ma long phit ni da chaung upari pya than bi thain chauk bo a season shi ma shi me myan kae da ba ဒီလိုတော့ဒီမှာလည်းဘယ်လိုတော့တက်မလို့ねတို့တော့ပတ်တာကြီးလေးကြီးအီတို့ချင်းချင်းကြောင်ကြီးစိုက်ပြင်းစစ်စီမံခံခွင့်ရတယ်ဒါကြောင့်မလို့ဒီလိုကြောင့်ဆိုရပြင်းတာဒီ60လောက်ပြောင်းလာသည့်ဒီလိုညံ့ညံ့မှုရောင်းနေစေရင်ဒီလိုညံ့ညံ့မှုရင်းကျွေးဥပဒေပြတ်ချက်များစီစဉ်ရှိမရှိဒီတို့ကြုံရရဲ့ဥပဒေရှိအများလေတို့ညံ့မှုထင်းကြွေတွေအတွက်ဥပဒေတည်တံ့ပြဌာန်းမှုမရှိသေးပေမဲ့ ပဝင်းကျင်ထင်းသေးဥပဒေနည်းဥပဒေတွေပဝင်းကျင်ထိခိုက်မှုစမ်းစစ်ခြင်းဆိုင်ရာလုပ်ထုံးလုပ်နည်းတွေနဲ့ညီဆောင်ရွက်နေရလို့တရားစတာနဲ့တဘာဝပဝင်းကျင်ထင်းသေးဝင်ကြီးဝင်ဝင်ကပြန်လည်ဖြေဆိုခဲ့ပါတယ်ကျွန်တော်တို့နေပြီးတော့ရန်ကုန်မန္တလေးတိုင်းကိုတိုက်ရိုက်ခဲ့တာပီအမ်ကိုတိုက်ဆိုင်နေမြန်မာနဲ့ပြည်မှာသူကလည်းဆက်မနာနေရာမှာတော့ပြန်တိုက်ဆိုင်မြန်မာနဲ့ပြန်တ
တရားစတာနဲ့သဘောပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနအနေနဲ့လေရုံညဉ့်ညမ်းမှုအပါအဝင်ပတ်ဝန်းကျင်ညဉ့်ညမ်းမှုတွေကိုထိန်းချုပ်ဆောင်ရွက်ဖို့အတွက်နိုင်ငံတကာမှာပြဌာန်းထားတဲ့စာချုပ်စာချုပ်တွေကိုအခြေခံပြီးမြန်မာနိုင်ငံနဲ့ကိုက်ညီတဲ့လေရည်သွေးစာချုပ်စာချုပ်အပါအဝင်အမျိုးသားအဆင့်ပတ်ဝန်းကျင်ရည်သွေးစာချုပ်စာချုပ်တွေကိုထုတ်ပြန်နိုင်မှုအတွက်ဆောင်ရွက်လျက်